ရန်ကုန်တက္ကသိုလ်အတွင်းရှိမိန်ကလေးဆောင်အချို့မှာအစင်မပြေမှုတွေပေါ်ပေါက်နေရတဲ့ပတ်သက်ပြီးရန်ကုန်တက္ကသိုလ်ကျောင်းသားများတမကဘာကတာကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။အဲ့ဒီသတင်းစာရှင်းလင်းပွဲကိုတော့ရန်ကုန်တက္ကသိုလ်အတွင်းရှိတစ်ပုတ်ပင်အောင်မှာဇန်နဝါရီလ17ရက်နေ့ညနေ3:00ခွဲကစတင်ပြုလုပ်ခဲ့တာဖြစ်ပြီးသတင်းစာရှင်းလင်းပွဲမှာတော့မိန်ကလေးဆောင်အချို့မှာကြုံတွေ့ခံစားနေရတဲ့အခက်အခဲတွေကိုရန်ကုန်တက္ကသိုလ်ကျောင်းသားများတမကဘာကတာမှတာဝန်ရှိသူတွေကပြောကြားခဲ့ကြတာဖြစ်ပါတယ်။ခုလိုသတင်းစာရှင်းလင်းပွဲပြုလုပ်ရတာနဲ့ပတ်သက်ပြီးရန်ကုန်တက္ကသိုလ်ကျောင်းသားတမကဘာကတာမှကျောင်းသားတို့အခွင့်အရေးကာကွယ်ရေးတာဝန်ခံကိုဖုံးထန်းအောင်ကအခုလိုပြောပါတယ်။ကျွန်တော်အခုဆောင်ရွက်ထားတာဖြစ်နေတဲ့အခက်အခဲတွေကို report ရေးရ report ရေးပြီးတော့ကျွန်တော်အဆောင်စည်းကမ်းတွေကအဓိကပြဿနာဖြစ်နေကြောင်းမလို့ဖျက်သိမ်းမှုတွေဟိုမှာအဆန်ညာကလေးဝင်ခံရမှာဆိုလို့ရှိရင်ပြင်ဆင်မှုတွေကျွန်တော်ဘက်ကအကြံပေးထားရရှိတယ်ပြီးလို့ရှိရင်အဆောင်သူတွေနဲ့တွေ့တယ်အဆောင်သူတွေနဲ့တွေ့ပြီးတော့အဆောင်သူရဲ့အခက်အခဲကိုဆွေးနွေးတယ်ပြီးလို့ရှိရင်အဆောင်သူတွေကတင်ပြလာတဲ့တို့လိုချင်တဲ့ကိစ္စဥမာဟိုကျန်းမာရေးနဲ့အရေးပေါ်ကိစ္စဖြစ်လာလို့ရှိရင်ဟိုတွားခွင့်ပေးဟိုအဆောင်ကနေပြီးတော့တွားအိမ်ပြန်ခွင့်ပေးရမယ်အဲ့လိုဟာမျိုးတွေထည့်ထားခိုင်းတယ်ဆိုတော့အဲ့ဟာကြီးအကုန်လုံးအဆောင်ကကျွန်တော်ရားသမျှအကုန်လုံးတော့မရဘူးဒါပေမဲ့အဆောင်သူတွေရားတဲ့လောက်ကျွန်တော်စုတယ်ပြောနိုင်တဲ့အဆောင်သူတွေစုပြီးတော့တို့အတိုင်းစုတယ်စုပြီးတော့အခက်အခဲတွေပြင်ဆင်မဲ့ဥပဒေအကုန်စည်းကမ်းတွေအကုန်လုံးအကြောင်းကိုတင်ပြဒါပေမဲ့အကြောင်းကဟိုတို့အချင်းချင်းပဲအပေါ်ယံဟိုဖြစ်နေတဲ့ပြဿနာတွေတော့ရှင်းသွားပြီးတော့အဓိကဥပဒေတွေဟိုကမဖြစ်တာကျွန်တော်ညီတို့ဘာမှကျွန်တော်ဘာမှအကြောင်းမပြန်လို့အားကြောင်းမလို့မင်္ဂလာဆောင်ချို့တွေမှာကြုံတွေ့နေရတဲ့အခက်အခဲချို့မှာကျမ်းမာရေးစားတောက်ရေးနဲ့လက်ကင်ဖုံးအသုံးပြုခွင့်ကိုထိန်းချုပ်ထားခြင်းဒဏ်ကြီးနဲ့ပြစ်ဒဏ်တွေအစမတန်ပေးဆောင်နေရခြင်းတို့ဖြစ်တယ်လို့သတင်းစာရှင်းလင်းပွဲအရသိရပါတယ်။ရန်ကုန်တက္ကသိုလ်မှာရှိတဲ့အဆောင်နေသူတွေကိုပြင်ပလူများမှကြည့်လျင်ပျော်ရွှင်စရာဟုထင်နေကြတော့လေလက်ရှိတွင်အဆောင်သူများအနေဖြင့်အခက်အခဲများနဲ့ကြုံတွေ့နေရသဖြင့်အခုလိုသတင်းစာရှင်းလင်းပွဲပြုလုပ်ရခြင်းဖြစ်တယ်လို့သိရကအထက်ကိုတင်ပြထားမှုတွေထူးခြားမှုမရှိလာပါကဆက်လက်လှုပ်ဆောင်စရာရှိရာတွေလှုပ်ဆောင်သွားမယ်လို့လည်းရန်ကုန်တက္ကသိုလ်ကျောင်းသားများတမကဘာကတာမှတာဝန်ရှိသူတွေကပြောကြားခဲ့ပါတယ်။